ခန်းနာထဲဝါတဲ့အမေရိကန်ဒေါ်လာ 9.3 သန်းတန်အိမ်တစ်ကြီးကိုပြောင်းရွှေ့သွားတဲ့တောင်ပိုင်းတီလန်ဂါနာပြည်နယ်ဝန်ကြီးချုပ်ကိုအိန္ဒိယမှာမကျေမနပ်ဖြစ်နေကြပါတယ်အင်ကဟိုက်ဒရာဘတ်မြို့ရဲ့စတူရန်မီတာ900ကျင်းမှာဆောက်လုပ်ထားပြီးကြီးကရေချိုးကန်းတွေလူ250ဆန့်အစယုံတစ်ခုနဲ့လူအယောက်900ဆန့်အစီဝေးခန်းမှတစ်ခုပါရှိပါတယ်။ဝင်ကြီးချုပ်ကေချန်ဒရာရှီခါရောင်းကအင်တစ်ကိုနိုဝင်ဘာလ24ရက်နေ့ကရွှေ့ပြောင်းသွားပြီးသူ့ရဲ့ဘာသာရေးဆရာချင်နာဂျီယာဆွာမီကဦးဆောင်ကအင်တက်မင်္ဂလာပြုလုပ်ပေးခဲ့ပါတယ်။ဝင်ကြီးရဲ့ဘာသာရေးဆရာကအင်တစ်ကိုကောင်းချီးပေးခဲ့ပြီးမြဲကြီးကရေချိုးကန်းပါရှိတာကိုတော့လူတွေကပြည့်ပြည့်နှစ်နှစ်လောင်ကြောင်ကြတယ်လို့BBC သတင်းရသိရပါတယ်ကျမရွှေဝင်းမှာ